อิสราเอลနိုင်ငံထုတ်ထိတ်တန့်လက်နက်ရှင်မျိုးကြောင့်အစ်ဆွေးနိုင်ငံကရှမ်းလိုတက်တဲ့နိုင်ငံငယ်လေးတွေဝင်ရံထားတဲ့နိုင်ငံကြီးတစ်ခုဖြစ်တာကြောင့်သူတို့တွေကရှမ်းသူတက်တွေကိုရှင်းဆိုင်နိုင်ဖို့အတွက်လက်နက်တွေကိုတီထွင်ဖန်တီထုတ်လို့ရှာမှာကပောက်အကောင်ဆုံးနိုင်ငံတွေရဲ့တနိုင်ငံပဲဖြစ်ပါတယ်အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အစ်ဆွေးနိုင်ငံထုတ်ထိတ်တန့်လက်နက်ရှ
ကအစ်ဆွေးနိုင်ငံမှာဖြစ်ပွားနေတဲ့စစ်ပွဲတွေနဲ့ပြုလုပ်တဲ့စစ်စင်ရေးတိုင်းမှာမပါမဖြစ်ပါဝင်တဲ့လက်နက်တစ်မျိုးပဲဖြစ်ပါတယ်။ဟန်ကိုရပြည့်နှစ်နောက်ပိုင်းတွေမှာကြီးမားလေးလံလှပြီးလူဝင်အားသုံးပြီးပြစ်ခတ်ရတဲ့ FMF စစ်သည်တွေနေရာမှာအစာထိုးပြီးအသုံးပြုဖို့အတွက်ဖန်တီးခဲ့ရပဲဖြစ်ပါတယ်။အစ်ဆွေးနိုင်ငံကစစ်သားတယောက်တည်းနဲ့တည်ဆောင်အသုံးပြုနိုင်တဲ့ပေါ်ပါတဲ့စစ်သည်ကိုဖန်တီးဖို့အတွက်အကြံရခဲ့ပြီး NATO တပ်ဖွဲ့ကအသုံးပြုတဲ့ IWI-556 စစ်သည်ကိုအတူယူကဖန်တီးထားတာပဲဖြစ်ပါတယ်။မောင်းမြန်စနစ်ကိုအသုံးပြုထားပြီး10မိနစ်ကိုအချက်800မှ1000ကြာပြစ်ခတ်နိုင်တဲ့စွမ်းအားဖြင့်လက်နက်တစ်ခုပဲဖြစ်ပါတယ်။ပေါ်ပါပြီးတည်ဆောင်ရလွယ်ကူကရန်သူတွေနဲ့ရုပ်တရက်ထိထွေးချိန်မှာတော့မှအလွယ်တကူနဲ့အသုံးပြုနိုင်တဲ့လက်နက်တွေပဲဖြစ်ပါတယ်။နံပါတ်9 Spy Anti Tank Missile တင်းဖြတ်ဒုံးကြီး Spy လို့နာမည်ပေးထားတဲ့တင်းဖြတ်ဒုံးကြီးတွေဟာအလွန်ကိုမကောင်းမွန်တဲ့တင်းဖြတ်ဒုံးတွေပဲဖြစ်ပါတယ်။ပြစ်ခတ်တဲ့နေရာကနေပြီးတော့ပြင်မျက်ကို Fiber Optical Wire ကိုအသုံးပြုပြီးထိန်းချုပ်ထားပါတယ်။ဒီလိုမျိုးထိန်းချုပ်ထားတာကြောင့်ဘလိုမျိုးပြင်မျက်ကိုမစုံအလွယ်တကူပြစ်ခတ်နိုင်ပြီးရွေလျားနေတဲ့ပြင်မျက်ကိုပြစ်မဲ့ဆိုရင်တော့မှပြစ်ခတ်သူကထိန်းချုပ်ပြီးပြင်မျက်ကိုထိမှန်အောင်ပြစ်ခတ်နိုင်တာပဲဖြစ်ပါတယ်။၄ကီလိုမီတာအကွာဝေးကပြင်မျက်ကိုတိတိကျကျပြစ်ခတ်နိုင်ပြီးဈေးကွက်ထဲမှာရောင်းဝအကောင်ဆုံးတင်းဖြတ်ဒုံးတွေပဲဖြစ်ပါတယ်။နံပါတ်6 Desert Eagle ပစ္စတိုတနက်ဒီပစ္စတိုတနက်တွေကို1989ခုနှစ်မှာဒီဇိုင်းရေးဆွဲခဲ့ပြီးအမေရိကန်လူမျိုးလက်နက်ပညာရှင်ကရေးဆွဲခဲ့တာဖြစ်ပါတယ်။ပထမဆုံးစံသက်ထုတ်လုပ်မှုကတော့1982ခုနှစ်မှာအစ်ဆွေးနိုင်ငံကစတင်စံသက်ထုတ်လုပ်နိုင်ခဲ့တာဖြစ်ပါတယ်။ကယ်လီဖာကြီးထဲ့သွင်းအသုံးပြုရတဲ့စီမီအော်တိုတနက်အမျိုးအစားဖြစ်ပြီးအလွယ်တကူလဲလဲနိုင်တဲ့ကြီးကဲ့အိမ်ကိုအသုံးပြုထားပြီးဒီတနက်ကပထမအုပ်ဆုံးကယ်လီဖာကြီးကိုထဲ့သွင်းအသုံးပြုရတဲ့ပစ္စတိုအမျိုးအစားဖြစ်ပါတယ်။နံပါတ်5တဲကော်နာရှော့90ဒီဂရီချိုးပြီးပြစ်ခတ်လို့ရတဲ့တနက်ဒီလက်နက်ကိုဖန်တီးခဲ့တဲ့သူကတော့အကြံဖက်နေနေရေးအဖွဲ့ဝင်ဟောင်းတပ်ဦးဖြစ်တဲ့အာမက်စ်ဂိုလန်ကတီထွင်ခဲ့တာဖြစ်ပြီးဒေါက်ဂျူရီမှာပြစ်ခတ်သူကိုမထိခိုက်အောင်ပြစ်ခတ်နိုင်တဲ့လက်နက်တစ်မျိုးပဲဖြစ်ပါသေးတယ်။ကင်မရာနှလုံးကိုအသုံးပြုထားပြီးမြင်ကွင်းကွယ်တဲ့ထောက်တွေမှာအလွယ်တကူရှမ်းသူကိုရှာဖွေပြီးတော့ပြစ်ခတ်နိုင်တဲ့လက်နက်အမျိုးအစားပဲဖြစ်ပါသေးတယ်။ဒီလက်နက်ကလည်းအစ်ဆွေအကြံဖက်နေနေတက်ဖွဲ့ရိအသုံးပြုတဲ့မပါမဖြစ်တဲ့လက်နက်တစ်မျိုးပဲဖြစ်ပါတယ်။နံပါတ်4 Mel AVA 4 Tank MacArthur 4အမျိုးအစားတင်က1983ခုနှစ်မှာ Syria ရဲ့တင်ကားတွေကအစ်ဆွေတွေရဲ့တင်ကားတွေကိုအလွယ်တကူပဲချေမှုန်းနိုင်တာကြောင့်အစ်ဆွေအစိုးရကပပက်လေကိုမြင်နိုင်ပြီးကာကွယ်လို့ရတဲ့တင်ကားမျိုးဆက်တွေကိုတီထွင်ဖို့အတွက်အကြံရခဲ့ပါတယ်။ဒီတင်ကားမှာတော့120မီလီမီတာကြီးကိုအသုံးပြုထားပြီးအစဉ်ပြေချောင်းမွေးစွာအသုံးပြုနိုင်တဲ့စက်တနက်တွေကိုတက်ဆင်ထားပြီးအချိန်မရွေးအလွယ်တကူပြစ်ခတ်နိုင်အောင်ဒီဇိုင်းဆွဲတက်ဆင်ထားပါတယ်။360ဒီဂရီလှည့်ပတ်နိုင်ပြီးတိုက်ခိုက်ရေးကာကွယ်မှုစနစ်ကိုလည်းထည့်သွင်းအသုံးပြုထားပါတယ်။ဒီကာကွယ်ရေးစနစ်ကြောင့်သူတို့စီကိုအယောက်တိုက်ခိုက်တဲ့ဒုံးကြီးတွေမှန်သမျှကိုခြေရခံမိရနဲ့ပြန်လည်ပြစ်ခတ်ဖျက်ဆီးနိုင်ပြီးဒီတင့်ကားတွေကိုဖျက်ဆီးပစ်ဖို့ဆိုတာအဖြစ်နိုင်သလောက်ပါပဲ။ဒီချက်တွေကြောင့်မို့လို့ဒီတင့်ကားတွေဟာကမ္ဘာအကောင်ဆုံးတင့်ကားတွေထဲကတစ်ခုပဲဖြစ်ပါသေး။နံပါတ်3 H95 Micro Tava ခြေမုံရေး Rifle ဒီ Rifle ကိုတော့ဘဲတန်တွေအတွက်ကောညာတန်တွေအတွက်ပါအလွယ်တကူအသုံးပြုနိုင်အောင်စီစဉ်ထားပြီးထိခိုက်မှုပြင်းထန်တဲ့ Rifle တွေပဲဖြစ်ပါသေး။ဒီ Rifle တွေဟာထောက်လုံတမျှထဲမှာအတူဆုံးအသေးဆုံးနဲ့ပြစ်ခတ်အားအကောင်ဆုံး Rifle တစ်နက်တွေပဲဖြစ်ပါသေး။နံပါတ်2 Matador Rocket Launcher ဒီ rocket တွေကတော့လူကိုယ်တိုင်တည်ဆောင်သွားလို့ရပြီးအကာအကွယ်မြင့်မားတဲ့နေရာတွေကိုထိုးဖောက်ဝင်ရောက်ဖို့အတွက်တီထွင်ဖန်တီးခဲ့တာဖြစ်ပြီးတော့စင်ကာပူနဲ့အစ်ဆွေးနိုင်ငံတို့ရဲ့ပူးပေါင်းတီထွင်မှုတစ်ခုပဲဖြစ်ပါတယ်။ဒီပူးပေါင်းတီထွင်မှုကိုတော့လျှို့ဝှက်စွာပြုလုပ်ခဲ့ပြီး2009ခုနှစ်ကိုရောက်တဲ့အခါမှသာဂါဇာဒေသမှာပြုလုပ်ခဲ့တဲ့စစ်စင်ရေးတစ်ခုမှပွဲထုတ်အသုံးပြုခဲ့တာပဲဖြစ်ပါတယ်။ဒီ rocket launcher တွေဟာအဖြတ်စွမ်းအားကြီးမားတာကြောင့်
ဒီဖြတ်လောင်ချဖြစ်လေအသုံးပြုကြရတဲ့လက်နက်တမျိုးပဲဖြစ်ပါတယ်ဘလို့နေရမျိုးကိုမဆိုအလွဲတကူလွယ်လင်းတကူဖြတ်စည်းနိုင်တာကြောင့်မြေပြင်တိုက်ပွဲတွေမှာလွန်စွာအသုံးဝင်တဲ့လက်နက်ပဲဖြစ်ပါတယ်အစဉ်နှစ်ဆင့်ရှိပြီးပထမအစဉ်အနေနဲ့နေရောင်ဖောက်ပြီးဖြတ်စည်းကဒုတိယအစဉ်အနေနဲ့နေရောင်နောက်မှာရှိနေတဲ့ရှမ်းတူကိုပေါက်ကွဲထိခိုက်စေရမယ်ဖြစ်ပါတယ်နံပါတ်1ဦးစီး 1974ပထမဆုံးဦးစီးတနက်ကိုတော့1940ဆွဲခဲ့တာဖြစ်ပြီးထုံလုံရလွယ်ကူပြီးစေသက်တာရဲ့အချက်ကြောင့်လူကြိုက်များပါတယ်ပြောင်းပုံစံကတော့တယ်လီစကုပ်ဘုံပုံစံဖန်တီးထားပြီးအစောပိုင်း SMG တနက်တွေထဲမှာတော့အကောင်ဆုံးတနက်တွေပဲဖြစ်ပါတယ်အလွယ်တကူကင်တွယ်အသုံးပြုနိုင်ပြီးပြစ်ခတ်အားကောင်းမွန်တာကြောင့်ရုပ်ရှင်တွေထဲမှာအတွေ့များတဲ့တနက်တမျိုးလည်းဖြစ်ပါတယ်ဒီတော့ဒီလက်နက်တွေထဲမှာဘယ်လက်နက်ကိုအကျိုက်ဆုံးလဲဆိုတာကိုမန့်နေမှာရှင်းပြသွားပါဦးအဆုံးထိကြည့်ပေးရတဲ့ကျေးဇူးတင်ပါတယ်